ရှင်အမျိုးသားတွေကတော့ပေါ့နော်များသောအားဖြင့်ကတော့အစားအသောက်တွေကပုံမှန်စားနိုင်တယ်ပေါ့နော်အမျိုးသမီးတွေနဲ့စားလို့ရှိရင်အစားအသောက်စားတာများတဲ့အတွက်ကြောင့်မလို့လေများသောအားဖြင့်ကတော့အမျိုးသားတွေမှာတော့ဒါအားစီးတောက်တယ်ဆိုတာသိပြီးတော့မှသူကမလုပ်ကြပါဘူးထုံးစံလည်းမရှိသလိုဖြစ်နေတာပေါ့နော်ဒါပေမဲ့လည်းအခုပြောသလိုပေါ့တချို့အမျိုးသားတွေမှာအထူးသဖြင့်50ကျော်နော်အထူးသဖြင့်တော့60ကျော်80လောက်ရောက်လာပြီဆိုရင်အခုပြောသလိုပေါ့သွားတွေကပထမဆုံးပြဿနာတက်လာတယ်အဲ့ဒီမှာဆိုရှင်အသားငါးတွေဝါစားဖို့ရဆိုရှင်အခက်ခဲလေးတွေရှိလာတတ်ပါတယ်ရှင်အဲ့လိုတော့လူတွေမှာတော့ကျမတို့တွေကမဖြစ်မနေပေါ့နော်မာတီဗိုက်တာမင်ကိုတော့ကျမတို့ပေးပါတယ်ဒါတာမန်ကောင်းနေတဲ့အမျိုးသားတွေပေါ့နော်ဒါမှမဟုတ်ဘူးတချို့အမျိုးသားတွေပေါ့နော်အထူးသဖြင့်တော့ဥပမာအရက်တောက်တဲ့အမျိုးသားတွေပေါ့နော်အရက်ကိုလည်းကြိုက်တယ်ဆိုတဲ့အမျိုးသားတွေမှာတော့အသေးမပြည့်စည်ဖို့ရအတွက်နော်နောက်ပြီးတော့မှဗိုက်တာမင် B ပေါ့အထူးသဖြင့်တော့ဗိုက်တာမင် B တွေကလေညော့နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့တွေကအဲ့လိုမျိုးတော့ပေါ့နော်အသက်ငယ်ပေမဲ့လေဥပမာအရက်တောက်တဲ့အမျိုးသားတွေမှာဆိုလို့ရှိရင်တော့ဒါမာတီဗိုက်တာမင်တို့ဗိုက်တာမင် B ပါတာတို့နော်ဒါလေးတွေကိုတောက်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှလည်းအကျိုးဖြစ်ထွန်းပါတယ်ရှင့်နော်ဒါကြောင့်မလို့ဒီလိုတော့အမျိုးသားတွေမှာအားစေးတောက်ရင်ကောင်းသလားဆိုရင်တော့အခုပြောသလိုပေါ့နော်သူတို့ရဲ့အသက်အရွယ်နောက်ပြီးတော့မှသူတို့ရဲ့လုပ်ငန်းလုပ်တဲ့အခြေအနေတွေနောက်ပြီးတော့မှသူကဘာတွေသူ့ရဲ့ lifestyle ပေါ့နော်ဥပမာသူကအမြဲတမ်းဆေးလိပ်တောက်နေသလားအရက်တောက်နေသလားပေါ့ဆေးလိပ်တောက်တဲ့အမျိုးသားတွေမှာဆိုရှင်တော့ပို့ပြီးတော့မှကျမတို့ကဒီမာတီဗိုက်တာမင်ကိုလိုအပ်တယ်လို့တော့ကျမတို့ကပြောလို့ရပါတယ်ရှင့်ဘာလို့လဲဆိုရှင်ဆေးလိပ်တောက်တဲ့အမျိုးသားတွေမှာကျမတို့ဂျန်တဲ့လူတွေထွက်ပေါ့နော်ပြောမယ်ဆို appetite မကောင်းပါဘူးเนาะသူတို့တွေကဥပမာတခြားလူတွေကဘိုက်စာနေပြီးသူတို့ဘိုက်လုံးဝမစားပါဘူးနောက်ပြီးတော့မှသူများတွေကပေါ့နော်ဥပမာမွေးငါတပွဲကုန်တယ်ထမင်းုံတပကံစားတဲ့ချိန်မှာဆေးလိပ်တောက်တဲ့အမျိုးသားတွေဆိုလို့ရှိရင်ထမင်းတပကံတော့မနှဲကုန်အောင်စားရတာတွေရှိပါတယ်ဒါကြောင့်မို့သူတို့တွေမှာတော့ကျမတို့တွေကများသောအားဖြင့်ငါဆိုရှင်မာတီပေါ့နော်ဥပမာဆိုလို့ရှိရင်မာတီဗိုက်တာမင် deficiency micronutrient deficiency စသဖြင့်သူတို့တွေမှာ nutrient deficiency ကပို့ပြီးတော့မှများပါတယ်အဲ့လိုတော့လူတွေမှာဆိုလို့ရှိရင်လေဒါကျမတို့ကတင့်တော်တဲ့အားစေးမျိုးပေါ့နော်ဥပမာဆိုရှင်ဒါကတော့လူပေါ်မှာမူတည်ပြီးတော့မှအသေးအတွက်အားစေးလို့သလားဒါမှမဟုတ်အဆုပ်အတွက်ဆိုရှင်ကျမတို့တွေက antioxidant တွေလိုမျိုးပေါ့နော်ပါတဲ့မာတီဗိုက်တာမင်လိုသလားဆိုတာကိုတော့လူနာပေါ်မှာမူတည်ပါတယ်ရှင်ဒါမျိုးတော့သူတွေမှာလည်းအဓိကအားဖြင့်ကတော့အားစေးတောက်ပါလို့တော့ကျမအကြံပေးချင်ပါတယ်နောက်တစ်ခုကတော့ကျမတို့ stress များတဲ့သူတွေပေါ့နော်ကျမတို့အခုလိုခေတ်တွေမှာဆိုလို့ရှိရင်ဒါတော်တော်များများဆိုရှင် stress တွေနဲ့အလုပ်လုပ်ရတာဖြစ်ပါတယ်ရှင်အဲ့လို stress တွေများတဲ့သူမှာတော့ဥပမာဆိုရှင်ကျမတို့ minerals တွေလိုမျိုးပေါ့ဥပမာ zinc ပါတဲ့အားစေးတွေလိုမျိုးပေါ့နော်ဒီလိုမျိုးတောက်မယ်ဆိုလို့ရှင်တော့ဒါပို့ပြီးတော့မှတော့ကျန်းမာစွာနေထိုင်ပါမယ်လို့တော့ပြောချင်ပါတယ်ရှင်